နော်ယထာနှင့်မင်းမဟာဂီရိအခန်းလေးအိမ်တွင်မင်းမဟာဂီရိခေါ်ပပဲမောင်တင်တဲ၏နတ်တချင်းများမှထင်ရှားကြော်ကြားလှသည်လူတို့၏နှုတ်ပြားတွင်ရေပန်းစားလှသည်မောင်တင်တဲ၏နတ်ကနာပွဲကြီးများကိုခန်းခန်းနာနာကျင်းပလိရှိကြသည်မောင်တင်တဲသည်လူဘဝရှိစဉ်ကပပဲဆရာပပဲအတက်တွင်တစ်ဖက်ကန်းခတ်သောအမှုပညာသည်တယောက်ဖြစ်သည်လောက်သားပြည်သူတို့ထာဝစဉ်အသုံးပြုရသောတန်တယ်ကိရိယာတို့ကိုမပြတ်ထုတ်လုပ်ပေးနေသူဖြစ်လျက်မောင်တင်တဲသည်အထူးသဖြင့်ခွန်အားဗလကြီးမားသည့်ဘက်တွင်ထင်ရှားကြော်ကြားလှသည့်ပြည်သူတို့၏လောက်သားသူရဲကောင်းကြီးဖြစ်သည်ယင်းလောက်သားသူရဲကောင်းကြီးသည်ရက်ဆက်ယုံမာသောဘုရင်၏မတရားတက်တဲ့လောက်ကြံကွမြင့်ခြင်းခံရသောအခါ၌တိုင်းသူပြည်သားတို့သည်တအုပ်ဆံမိုင်ဘုရင်ကိုကိုရီလက်ရောက်တော်လှန်ခြင်းမပြုဝင့်ကြတော့လဲမောင်တင်တဲ၏ဝိညာဉ်ကိုနတ်အဖြစ်ကိုးကွယ်ကြခြင်းဖြင့်ဘုရင်၏အရမစနစ်ကိုစန့်ကျင်လိုက်ကြခြင်းဖြစ်သည်ယခုကမောင်တင်တဲတည်ဆုံးသွားသည်မှာနှစ်တွေကြာညောင်းရာပေါင်းများစွာကြာခဲ့ပြီသို့သောပြည်သူတို့ချစ်ကြည်ညိုအပ်သောထိုလှုပ်သားသူရဲကောင်းကြီးကအိမ်တွင်နတ်အဖြစ်နှင့်ထာဝစဉ်တည်မြဲလျက်ရှိပါကြသည်စာပေအမှုပညာရှင်တို့ကလည်းထိုနတ်အတွက်ကြပြာလင်္ကာတို့ကိုဖွဲ့ဆိုခဲ့ကြပါသည်ပပဲမောင်တင်တဲနတ်ဝင်သောအခါ၌နတ်ထိန်နတ်နေတို့ဝိစင်ယံကိုပြဆိုသည်မှာခါးစီငယ်မှဝေသည်လေကြော့ရှာလွန်းသည်တကြွန်းတင်နိုးစင်ပစိုးမှပိုးထမီနှင့်အင်ကြီးငယ်မှခါသာအလက်ဘွားကိုဘယ်ညာနောက်ကဖနှောင့်ကြနှင့်ညာကြရက်ဆောင်ခမောက်ရွှေပေကြော့ရှွန်းဝေသည်တပြေရောင်နှင့်ဘဲမောင်တင်တဲနတ်ပူးကတ်သောအခါ၌နတ်ဝင်သည်တို့သည်မောင်တင်တဲတို့၏ရှေ့ပြေဟောင်းကိုလည်းတနာစပွဲဖြစ်အောင်နတ်တန်နှော၍တီဆိုကပ်ပြကြခြင်းများပြုကြသည်မောင်တင်တဲသည်ထိုခေတ်တွင်စစ်တီတော်တို့အသုံးပြုအပ်သောဓာလံလက်နက်တို့ကိုသူမတူအောင်လုံနိုင်စွမ်းရှိရုံမကကာယဗလအရာမှလည်းပြိုင်ဘက်ကင်းသူဖြစ်ရကားတကောင်းမြင်သည်၎င်း၏ထီးနှံကိုလှုပ်ကြံလိမ့်မည်တန်တရားရှိလေသည်နှင့်ပရိယစင်ကမောင်တင်တဲ၏နှမကိုမိဖုရားအရာမြောက်ရောက်ဖတော်မောင်တင်တဲကိုသူကောင်းပြုမည်ဟုခေါ်ယူပြီးမိရှို့၍တတ်သည်နမတော်မိဖုရားကယင်းအကြောင်းကိုကြားလင်ကြားခြင်းအကိုရှိရာသို့ပြေး၍လာသို့တော့အသက်မမီတော့ပြီဖြစ်လျာညီမငယ်လဲအကိုနှင့်အတူထိုမီးပုံထဲမှာပဲတေဝဲဝင်ပစ်လိုက်တော့၏ကျန်စစ်သားသည်ရင်းနှက်ပွဲတို့ကိုလိုက်လံကြည့်ရှု၍လေ့လာရသည်စင်စစ်တော့လူတွေဟာသူတို့ချစ်ခင်တဲ့လူကြီးညိုတဲ့လူတွေကိုဘယ်တော့မှမေ့ပြောက်မသွားနိုင်အောင်နတ်ဖြစ်နေတယ်လို့ယုံကြည်ယူဆပြီးနတ်ကနာပွဲတွေကျင်းပတယ်အုံငပြောနဲ့ပူဇော်ပတတယ်ဆိုတဲ့အမှုတွေပြုနေကြတာပဲနောင်လဲလူတွေဟာဒီလိုပဲသူတို့ချစ်ကြည်ညိုတဲ့လူစမ်းကောင်းတွေခေါင်းဆောင်ကောင်းတွေကိုတနည်းမဟုတ်တနည်းနည်းနဲ့တော့ထာဝစဉ်အမတ်တရဖြစ်အောင်လုပ်တဲ့အထိမ့်မှတ်ပွဲတွေရှိနေကြမှာပါပဲကျန်စစ်သားကဤသို့လျှောက်တင်သောအခါဘုရင်နော်ယထာကအေးဟုတ်ပြီတဲ့ဒါဟာလူတို့ရဲ့ယဉ်ကျေးမှုတရားပဲသူကနဲ့သူတမျိုးမျိုးတော့ပြုလုပ်ကြပဲလိမ့်မယ်ဒါနဲ့ငါစိတ်နှလုံးမချမ်းမြေ့ဖြစ်မိတာကတော့တိုင်းပြည်မှာထူးချွန်တဲ့လူပေါ်လာရင်ဘာဖြစ်လို့တပ်ပြရမှာလဲဖြည့်ဆည်းပြရမှာလဲဒီလူစွမ်းကောင်းတွေကိုတိုင်းပြည်နဲ့ဘုရင်အတွက်အသုံးချပါတော့လားဟုဆိုသည်၌ကျန်စစ်သားကဟုတ်မှန်လှပါကြောင်းနှင့်အလေးနဲ့ထောက်ခံသည်ထိုမှနောက်များကြာမီကာလများတွင်နတ်ကနာပွဲများ၌မင်းမဟာဂီရိနတ်ဝင်သောအခါအနော်ယထာနှင့်ကျန်စစ်သားတို့သည်ဟိုးရှေးယခင်ဘဝများစွာကလူသားအဖြစ်မိမိနှင့်ဆွေမျိုးသားချင်းတော်ဆက်ခဲ့ဘူးကြောင်းနတ်ဝင်တို့၏နှုတ်မှနတ်တန်နှော၍ပြောခြင်းနတ်ချင်းတီဆိုခြင်းများပြုလာလေသည်နော်ယထာမင်းကောင်းသားချင်းရောင်းနှင့်ဆွေနှောင်းကြံစစ်မှန်တနစ်မှာတော့နတ်နှင့်လူတမူစီဖြစ်ကြလို့နှစ်ပေါင်းရာချီကြာခဲ့ပြီမှတလီဘဝတွေ့ဆုံကြတယ်တွေ့ကြတယ်တဲ့မှ
ตาซะปุบาตองจีนามาညီများလားလို့ပြောပါရှာကြပြောရှာကြငါကဆောင်မကြံတိုင်းအောင်ဆောင်တိုင်းမြောက်လို့ထွန်းတောက်ကြဖို့စင်စစ်ပုပ်ပါတောင်သည်လူသားတို့အတွက်မဟုတ်နတ်များပြောဆိုင်ရာဖြစ်သည်နတ်ကြီးသည်နတ်ကမလိုလားလျင်အန္တရာယ်ကြီးသည်ဟုယုံကြည်ယူဆနေရနောထဘုရင်သည်သူ၏လက်ကျင်ရေးဌာနများကိုထိုဒေသမှတမင်ရွေး၍ပြုလုပ်လေတော့သည်ဖော်ပြပါနတ်တန်နတ်ချင်းပေါ်လာသည်၌လူတို့၏စိတ်တွင်ဟာဒီလိုကြောင့်ကိုဟုမှတ်ချက်ချကြကုန်၏အနော်ထာအားမူလကပင်ပြည်သူလူထုနှင့်နီးစပ်စွာဆက်ဆံသောဘုရင်ဟုကြီးညိုရင်းဆွဲရှိနေရမှယခုသူတို့ကိုးကွယ်စည်းကပ်အပ်သောနတ်နှင့်ဘွာဟောင်းကသားချင်းပင်ဖြစ်သည်ဆိုလေတော့ဤဘုရင်သည်လူလိုနတ်လိုချစ်ကြည်ညိုသောမင်းတစ်ပါးဖြစ်သွားလေ၏ပုပ်ပါတောင်ကြီးမှာဘုရင်နှင့်ပတ်သက်၍နတ်၏အန္တရာယ်လည်းကင်းမည်ဟုယုံကြည်လာကြခြင်းဖြင့်ဗျတ္တအမှုပြုသောမြင်းစီလက်ကျင်ရေးတပ်သားတို့မှာတောတောင်ရှူမြောင်နေရာမရှောင်သွာလာလက်ကျင်ကြသည်တောင်စင်းတောင်တက်ချောင်းကျော်မြောင်းဖြတ်အရရသောတောတောင်ရေမြေ၌ကျွမ်းကျင်ရမည့်ပညာများတားလိုက်သောမုတ်ဆိုးအတတ်သားကောင်အနှံ့ခံခြင်းလမ်းစာမရှိသောတောတောင်ခီးကိုတွားတတ်ပြန်တတ်ခြင်းတောဤသဘောတဘာဝကိုခံမှန်းတတ်ခြင်းအထူးသဖြင့်ပြတ်တတ်သည့်ကြံစစ်သား၏လက်အောက်၌ဘုရင်တော်ထာ၏အမှုတော်ကိုထမ်းမှအစစအရာရာတိုးတက်လာခဲ့လေရာစင်မြောင်၅စီးအာမှန်ကြီးသည့်ပကံမြို့တော်နှင့်ပုပ်ပွားတောင်ကိုတစ်နေ့လျင်6ကြိမ်မျှအပြေးသွားနိုင်သည်ဟူသောကျော်စောကိတ္တိရှိလာခဲ့လေ၏ပုပ်ပွားတောင်နှင့်ပကံတရေကောင်းများကျန်စစ်သားသည်ဗျတ္တတို့၏လက်ကျင်စခန်းသို့မကြာခဏလာရောက်ခါတပ်သားတို့၏စွမ်းပကားပြိုင်ပွဲများကိုကြီးမှုလောက်ကင်ပေးသည်စင်စစ်ထိုအချိန်မှာပုပ်ပွားတောင်ကြီးသည်ပကံသူရဲကောင်းတို့၏တွဲဆုံပျော်ပါရာဌာနကြီးဖြစ်နေပေသည်ညောင်ဦးဖီသူလဲသူလူဖွဲ့သားများနှင့်လာရောက်ခါပုပ်ပွားတောင်ကပယံတောင်စောက်တို့တွင်တောင်တက်တောင်ဆင်းလက်ကျင်ခြင်းများကိုပြုသည်စိုက်ပျိုးရေးဆရာငလုံးလက်ဖဲသူလာပြီဆိုလင်သူလေယာမြေမှထွက်သောစားတောက်ဆရာတွေပါလာတတ်သည်ရောင်းရင်တို့သည်ဘယ်လိုလူစွမ်းကောင်းများပင်ဖြစ်စေကာမူမြေမှထွက်သောအသီးနှံတို့ကိုမစားတောက်ဖဲနေနိုင်လောက်အောင်ဆွမ်းသောလူစွမ်းကောင်းကဤလောက၌မရှိပါကြငလုံးလက်ဖဲသည်စိုက်ပျိုးရေးဆရာပီချိန်ခါရာသည်နှင့်လာတတ်သည်ပုပ်ပွားတောင်ကြီးမှာသူ့အဖို့လုပ်ငန်းများစွာရှိသည်ထူးဆန်းသောအပင်များဆေးဘက်ဝင်သောတစ်ဥတစ်ဖုများပြည်သူတို့၏ဥယျာဉ်ချမ်းမြေသို့မရောက်သေးသောစားတောက်ဖွယ်ရာအသီးအပင်အသစ်အဆန်းများဟိုးရခင်ကနတ်ကိုကြောက်၍မထိရဲမတို့ရဲခဲ့ကြတော့လေယခုငလုံးလက်ဖဲတို့ဆောင်ရွက်မှုဖြင့်မျိုးများပြန့်ပွားလေ၏ယင်းပုပ်ပွားတောင်ကြီးစခန်းတွင်ပြောစရာအချိန်ကထန်းတက်ဝိဇ္ဇာငထွေယူလာသောအခါပေသည်အနောထမင်းသည်သူ၏စစ်တီတော်များအားအဖက်ဖက်ကကျွမ်းကျင်ရန်လေ့ကျင့်သင်ကြားစေသည်ဖြစ်ရာတစ်ပင်တက်ခြင်းတပင်နှင့်တပင်ကူးခြင်းနွယ်တန်းလွှဲခြင်းအတတ်တို့ကိုငထွေယူအားကြီးမှုသင်ကြားစေ၏အမတ်တရဖော်ပြရအောင်မည်ပထမဦးဆုံးတစ်သုတ်တွင်ဟိုးရခင်ကငထွေယူအားထမ်းရည်မြန်မြန်မရကောင်းလားဟုရိုက်ပုတ်ခဲ့ဘူးသည်ဆိုသောစစ်တီတော်တို့အားငထွေယူလက်အပ်၍ကဲဒင်းတို့ကိုသဘောရှိရိုက်နှက်သင်ကြားပေရောဟုဘုရင်အမိန့်ဖြင့်ချမှတ်သည်သို့သောငထွေယူသည်ဤအခွင့်အရေးမျိုးကိုမယူပေဒင်းတို့အားလေကားဖြင့်မြင့်သောတစ်ပင်ပေါ်တက်စေပြီးလေကားဖြုတ်လိုက်၍ကဲပြန်စင်းစံဟုပြည့်ရည်ပြုခြင်းလောက်သာလုပ်တတ်၏ဥပမာဟိုရခင်ကငထွေယူအားအရိုက်တန်ခဲ့သောစစ်တီတော်တုတ်ကြီးနာမည်နဲ့လိုက်အောင်ကိုလက်ကြမ်းခိုင်တန်ဆွမ်းပေစွာသို့သောဤလိုခန္ဓာကိုယ်ကြီးသူမျိုးမှာအသစ်ပင်တက်ရန်ခဲရင်လှသည်ထို့ကြောင့်ငထွေယူသည်လေကားရှည်တစ်ခုနှင့်တစ်ပင်တစ်ပင်မှာထောင်၍တက်စေ၏ထိုပင်သည်ပင်စီမှာအကိုင်းခက်မရှိသောမြောက်ချောပင်ဖြစ်ရကာလေကားဖြုတ်လိုက်၍ပြန်စင်းစေသောအခါစစ်တီတော်တုတ်ကြီးမှာများစွာအခက်အခဲတွေ့ရလေသည်
သူ၏ကြီးမားသောခန္ဓာကိုယ်ကြီးကိုအပင်လုံးဖက်၍ရှောတိုက်ဆင်းခဲ့ရာရင်ဘတ်အရေကွန်လန်လေ၏အလေလောက်ရောက်သည်၌ခြေတုံလက်တုံဖြစ်ခါလက်ပန်းခြေပန်းကြလေ၏မောင်တုတ်ကြီးဇောကျွေးပြန်လေပြီထိုစဉ်တွင်ပစိုးကြောင်းကြိုက်ပြုတ်လေ၏ထိုအခါဟားတိုက်ရဲမောကြကုန်သည်ပုပ္ပတောင်ရှိုးမြောင်ကပစောက်စုံမြိုင်အောက်၌စစ်တီတော်တို့ပျော်ရွှင်ပွဲရာစွန့်စားစရာတွေမြောက်များစွာရှိကြပေသည်အထူးသဖြင့်တောလိုက်ခြင်းတားကောင်ချီရခံ၍ချောင်းမြောင်ပြစ်ခတ်ခြင်းအတတ်တို့ကိုမပြတ်လေ့ကျင့်ကြကုန်သည်စစ်တီတော်တို့လေ့ကျင့်ရသောအတတ်ပညာတို့ကိုအချိန်မှန်ကန်စွာပြိုင်ပွဲများကျင်းပလေ့ရှိရာထိုအခါတွင်ရင်တော်ထားကိုယ်တိုင်လာ၍ထူးချွန်သူတို့အားဆုတော်လက်တော်များချီးမြှင့်တော်မူသည်ယင်းတို့အထက်မှဗျတ္တတယောက်အကြောင်းကိုတီးခြားထုတ်ဖော်ပြရသောသူသည်လူမျိုးကြားဘာသာကြားမှုပထမတွင်မြန်မာလူမျိုးတွေနှင့်နေလို့မှဖြစ်ပါမလားဟုစိုးရိမ်စိတ်ပေါ်ခဲ့မိသည်သို့သောမြန်မာလူမျိုးတို့၏စိတ်ဓာတ်မှာလူမျိုးကြားဘာသာကြားရဲ့ဟု၍တီးတန့်ခြင်းခွဲခြားခြင်းနှိမ်ချခြင်းမပြုတတ်၎င်းတို့နှင့်ရည်သူတန်းသူဆက်ဆံတတ်သည့်သဘောတဘာဝရှိသောလူမျိုးဖြစ်ကြောင်းတွေ့ရသည်နှင့်ဗျတ္တမှာလွန်စွာကျေနပ်နှစ်သိမ့်သွားသည်အင်မတန်ပေါင်းလို့သင်းလို့ကောင်းသောလူမျိုးဟု၍လည်းနားလည်သွားသည်ထို့ပြင်ယခုသူနေရသောပုပ္ပတောင်ကြီးစုံမြိုင်ပွေလဲအန္တရာယ်ကိုရှာဖွေ၍စွန့်စားခြင်းနှင့်ပျော်ပါလိုသောသူလိုလူအဖို့အကောင်းဆုံးသောနေရာဒေသဖြစ်လေ၏တစ်ပင်ခြုံတွေတို့အောက်တွင်တိတ်တခိုးတီးတိုးလေးစီးဆင်းနေသောစမ်းရည်ရင်ကလေးတွေကလည်းရှိ၏ဒေါ်ကြီးမန်ကြီးနှင့်ကြောက်ဆောင်ကပယံပေါ်မှပြင်းထန်စွာမြည်ဟိခုန်ဆင်းနေသောရေတံခွန်ကြီးများလည်းရှိ၏ထူထပ်သောတောလည်းရှိ၏ပါလျာသောခြုံတွေမြက်ခင်းလည်းရှိ၏မြင့်ဆောက်သောတောင်ချွန်းတောင်ထွတ်တို့လည်းရှိ၏နှဆိုင်သောရှိုကြီးကြောက်ကြီးတွေလည်းရှိ၏ထို့ကြောင့်သားမျိုးစုံသည်ငှက်မျိုးစုံသည်တီးမျိုးစုံသည်ပန်းမျိုးစုံသည်တောလိုက်ကျွမ်းကျင်နေပြီဖြစ်သောဗျတ္တ၏တဲစခန်းတွင်ကြားရည်တစ်ရည်ဝွန်ရည်စပကြီးမွေအရေကွန်စသည်တို့နှင့်ရောင်စုံချယ်လျက်ရှိ၏တမင်ဂျိုဆိုင်ဂျိုစသည်တို့လည်းရှုပ်ရှက်ခတ်နေ၏တောဝက်ဆွဲတို့လည်းပလဲသွယ်နေ၏တောလိုက်သမားသည်အကောင်အသားမရှောင်ရှားပေဗျတ္တသည်အလတ်သည့်အခါတိုင်းတကိုယ်ဒီတောလိုက်ထွက်တတ်၏အဖော်မခေါ်သည်ကအန္တရာယ်ကိုတကိုယ်ဒီရင်ဆိုင်စွန့်စားလိုသောသဘောပင်ထို့ပြင်ဗျတ္တသည်သူ၏စွန့်စားကမ်းများကိုတကိုယ်ဒီအတွေ့အကြုံဖြစ်နှင့်ပြောပြသူဖြစ်၏အဆန်းဆုံးသောသားကောင်တနေ့သောအခါ၌ဗျတ္တသည်ထုံးစံအတိုင်းတကိုယ်ဒီမြင်းတစည်းနှင့်ထွက်ခဲ့ရာနနက်ခင်းမှသည်မွန်းလွဲသည့်တိုင်အောင်ပြစ်လောက်ခတ်လောက်သောသားကောင်မတွေ့ရှိဘဲနေလျာဗျတ္တ၏စိတ်แท้ဝဲဒီနေ့တော့ငါကန်ခေပြီအခြားနှိမ့်ပဲဟုအောင်းမိတ်မိလျက်စိတ်ပြက်စွာဖြင့်မြင်းကိုမျက်ခင်းရှိရာလွတ်လိုက်၍သူကတောင်ကုန်းပေါ်သို့၎င်းတစ်ပင်များပေါ်သို့၎င်းတက်ခါဆင်းကာဖြင့်သားကောင်ကိုရှာဖွေသည်ထိုချိန်မှာရာသီဥတုကလည်းတာယာပေသည်ကျေးငှက်တာရကာတို့လည်းတီတီတာတာမြည်ကျူးလျက်ရှိပေသည်လေပြေလည်းတဖြူးဖြူးတိုက်ခတ်လျက်ရှိရာတစ်ပင်ခြုံနွယ်တွေကလှုပ်ရမ်း၍ရိမ့်ကနေကြသည်ပန်းမျိုးစုံရနံ့ကလည်းကြိုင်လိုင်လှပါပြီဝင်းမြင့်တီခေါင်အာကာပေါင်ရောက်မိုးသို့ပေါက်အောင်ထိုးဖောက်မြင့်မားတစ်ပင်ကြီးများအကိုင်းကြဝဲတိမ်သားတငယ်အဖော်ကွဲ၍မျက်စိလေဘဲစီဘဲဝဲ၍ရှားမည်နီခရီးလဲထောက်လမ်းမဖြောက်မဲတအောင်လောက်များတက်ကိုင်းကြားတွင်နား၍နေလိုက်သည်ဗျတ္တသည်စင်းတုံတက်တုံဖြင့်တောအုံတောင်ဆောင်သားကိုချောင်းခဲ့ရာတခုသောကုန်းမြင့်မှလှမ်း၍အကြည့်လိုက်တွင်တစ်ပင်ချုံအကြားမှထူးဆန်းသောအရာဝတ္ထုကိုမြင်ရလေ၏မဲနဲ့တောက်ပြောင်၍အပြာရောင်လှိုင်းတွန့်လိတ်များထသောတစ်မုတ်စိတ်မြင့်အမွေးရှည်ကြီးမှာပန်းများလဲရောင်စုံမျိုးစုံပွင့်လျက်ရှိလျာဗျတ္တသည်ဇော်ကြီးမုတ်စိတ်ကြားမုတ်စိတ်စသောဂမုံမျိုးတို့ကဲ့သို့
ထူးဆန်းကြီးမားခမ်းနားသောဂမုတ်တစ်မျိုးပဲယနေ့အဖို့တော့သားကောင်မရတော့ဒါကိုပြနိုင်ရင်ပဲလာရကျိုးနတ်ပေါ်ဟုဆွေကနေခုံကူးကထိုအရာကိုလှမ်း၍ကင်လိုက်သည်၌အလိုဖျားရည်တတ်မဲ့တစ်ပင်မဟုတ်ချေတကားသူလက်နှင့်ထိလိုက်လျင်ထိလိုက်ချင်းကလေးတငယ်ကဲ့သို့ထိတ်လန့်စွာအော်လိုက်သောအတန်နှင့်အလွန်ကြောက်ရွံ့သောမျက်လုံးဝမ်းကြီးတစ်စုံကိုမြင်လိုက်ရပြီးထိုဒရဝါသည်လင်းစွာထွက်ပြေးသွားလေ၏သူတကိုယ်လုံးကိုမြင်ရသောအခါ၌ဗျတ္တစိတ်မှရုတ်တရက်လူလောနတ်လောအုပ်စစောင်းလောမခွဲခြားနိုင်မိမိလက်ထဲကင်မိရသားဖြစ်နေတာကတော့ပြတ်ကြံခဲ့သောတန်စွမ်းလှပသည့်သပင်များဗျတ္တသည်ရုတ်တရက်ကြက်တည်တည်သောရာမှတတိယသည်နှင့်တပြိုင်သည်ဓမ္မဟုတ်ချင်းလိုက်လေသည်ဌာနန္ဒရတော်လမ်းမှာထိုတငယ်မကဗျတ္တထက်ကျွမ်းလေသည်ဖြင့်လိုက်ရဖြင့်မမီနိုင်တော့ပေသို့သောတောသဘာဝကိုကျွမ်းပြီးဖြစ်သောဗျတ္တအဖို့ရှေ့၌ကာစီးနေသောတောင်ဆောက်ကပယံကြီးကိုမြင်လိုက်ရခြင်းဖြင့်ဤတငယ်မသည်ဟိုမှာဘက်လွင်၍ဖြင့်ဘယ်နည်းနဲ့မှမသွားနိုင်ဒီမှာဘက်တွင်ပဲမုတ်ချနေရမည်ဟုစိတ်ချလက်ချဆုံးဖြတ်လိုက်ခါအမိလိုက်ခြင်းကိုလက်လျှော့လိုက်၍အခြားနည်းဖြင့်အမိဖမ်းရန်စိတ်ကူးလေ၏မေဝနဗျတ္တသည်မိမိလက်ထဲ၌အမတ်မတင်ရရှိလိုက်သောသပင်ပြက်ကလေးတွေကိုတရွတ်တရပြုတ်မိ၍နူးညံ့ပြော့ပြောင်းသောတိရွက်ကလေးတစ်ခုနှင့်ထုတ်ခါတရိုးကဘွားမှာချီနှောင်ထားလိုက်သည်တောလိုက်ကောင်းသောမုတ်ဆိုးတို့မြည်သည်တွေ့ပြီးသောသားကောင်ပျောက်သွားသည်ဖြစ်တော်လဲ၎င်း၏ဥဒိယဘက်ကိုခြေရာကောက်၍လိုက်တက်မြဲဖြစ်သည့်အလျောက်ညနေဆောင်တွင်ဗျတ္တသည်ဤတောတွင်သူမလေးကိုပြန်တွေ့လေ၏ထိုချိန်မှာတငယ်မလေးသည်ကြောက်ရွံ့စိတ်များပြဲပြီး၍ဆိုင်းရည်အိုင်ကလေးတစ်ခု၌ရေမိုးချိုးနေသည်ဗျတ္တသည်တောတွင်သူမကလေးမမြင်ရသောနေရာမှချောင်းမြောင်းကြည့်ရှုလေရာတကိုယ်လုံးရွှေရောင်အစင်းကဲ့သို့တဝင်းဝင်းလှပနေသည်ကိုမြင်ရသည်၌ဝနာဝနာမေဝနာဟုသူ့နှုတ်မှတမဟုတ်ချင်းရေရွ၍နာမည်ပေးလိုက်မိလေ၏ဗျတ္တသည်သူအသက်ရှူသည်ကိုမှပြင်းပြင်းမရှူဘဲစိတ်ငြိမ်စွာချောင်းမြောင်းကြည့်ရှုနေသည်မေဝနာလေးသည်ရေမိုးချိုးပြီးသောအခါ၌ပန်းွယ်ပန်းကုန်းတို့ဖြင့်ပြီးသောသူဤစင်ရင်တစားတို့ကိုဝစ်သည်ပြီးလျင်ငြိမ်သက်သောရေအပြင်မှမှန်ကြည့်၍သူ့မျက်နှာအလှကိုပြင်သည်သပင်ဆန်ွယ်တို့တွင်ပန်းများကိုပိုက်အုပ်သလိုပန်ထားခြင်းဖြစ်သည်ဗျတ္တဆွဲလိုက်၍ကျွတ်ကြံခဲ့သောပန်းများနေရာတွင်အစားထိုး၍ပန်သည်ထို့နောက်၌သူ့တောသဘာဝတောတန်နှင့်တောသချင်းလေးကိုညီးကာစမ်းရည်အဤမြက်ခင်းပြင်ပေါ်မှာလှဲ့ကာဝိုက်ခါကလေသည်အလိုသူတယောက်တည်းမဟုတ်ပါပေပဲကလားငှက်ကလေးတွေလဲပြန်တန်းလာကြကအနီးရှိတစ်ပင်ခြုံွယ်တို့တွင်နားကြ၍သူကလေးသည်ဆိုသံနှင့်အတူတီတီတာတာမြည်ကျူးကြသည်မြောက်ကလေးယုံကလေးသမင်ကလေးကြီးကလေးစသည်တို့လည်းတဖြောက်ဖြောက်ရောက်လာကြကာသူတို့အလှဘရင်မလေးကသည်ကိုဝိုင်းအောင်ကြည့်ရှုကြလေ၏ဗျတ္တသည်ဤရှုခင်းကိုမြည်မြကြအောင်မိန်မောကြည့်ရှုနေမိသည်မသိသူတစ်ပင်ကွာကြား၌ထိုင်နေသည်ကိုသူဤတင်ပါတစုံတစ်ခုကလာထိသည်ဖြင့်စက်ခနဲတွန့်၍ဖြတ်ခနဲလှဲကြည့်လိုက်မိတော့သူ့ခြေရာနန့်ခံပြီးလိုက်လာသောသူဤမြင်းလိမ့်မှာနေဝင်ပြီပြန်ကြစို့ဘာလုပ်နေတာလဲဟုပြောသည်နှင့်ဤမှဗျတ္တအချိန်နှောင်းပြီကိုတတိယသည်တဖန်ရှုမကြီးနိုင်သောတောရင်းသူမလေးစီလမ်းကြည့်လိုက်မိပြန်သည်သို့သောသူ့မေဝနလေးမရှိတော့ပြီသူ့မြင်းကိုပြန်ကြည့်နေမိစဉ်ကားကြီးတဲ့မကလေးစခန်းသိမ်းသွားခြင်းဖြစ်သည်အိုးဒါပေမဲ့ကိစ္စမရှိသူကလေးပျော်မြူးရာဒေတာကိုသိနေပြီမဟုတ်လားနောင်တွေ့နိုင်ပြီပေါ့ယခုနေလဲဝင်လို့မှောင်စပင်ပြိုးပြီကောယနေ့အဖို့တော်ပြီဟုဗျတ္တသည်တတ်စခန်းသို့ပြန်ခဲ့လေ၏ဗျတ္တ
အသားယူခြင်းတပ်တွင်းမှရဲဘော်တို့သည်ဗျတ်တပြန်လာကိုစောင့်မျှော်နေကြဖြစ်သည်ဒီနေ့ဘယ်လိုသားကောင်များသို့မဟုတ်ဘယ်လိုထူးဆန်းသောအရာဝတ္ထုများပါလာလိမ့်မည်နည်းမျှော်လင့်ကြသည်စိတ်ဆောကြသည်ထိုနေ့တွင်ကဗျတ်တအဖို့ဘာမှမဲမဲရရပြเสียပါမလာသဖြင့်သူ့ရဲဘော်များကလှောင်ညပြောင်ညမှာစိုးရိမ်နေမိစဉ်မှာပင်တယောက်သောသူကစတင်၍ဟာဒီနေ့တော့တို့ဗရာဆက်ခါလီပါပဲလားဟုပြောလိုက်သည်ဗျတ်တထမကလားစကားအနှဲငယ်လဲတတ်ထားကြ၏ဗျတ်တကမပြုံးမရနေသည်ဤတွင်တယောက်သောသူကအနီးကပ်ကြည့်၍အလိုသူ့ဓာယိုးကဘဘွားမှာတိရွက်ထုတ်ကလေးချီလို့ပါလားဧကဏအဖိုးတန်ယတနာဖြစ်ရလိမ့်မယ်ဟုပြောဆိုထိုအထုပ်ကိုကိုင်ရန်လက်လှမ်းသည်၌ဗျတ်တကဆွဲ၍ဖေကာမျက်နှာထားတီနှင့်ဟင်းအသက်အန္တရာယ်ဆိုးရင်တော့အဲ့ဒါကိုလက်ဖြားနဲ့မတို့လေနဲ့ဟုသူမျက်နှိုးသောအရာကိုသူတစ်ပါးမထိစေရန်ချင်းချောက်သည့်သဘောနှင့်ပြောဆိုသည်ကိုတယောက်သောရွှွတ်နောက်တတ်သူကဟာဒါဖြင့်ဧကဏဒီထုတ်ထဲကဟာမွေဟိဒါပေမဲ့ကိစ္စမရှိပါဘူးကျုပ်ကတော့မွေသေးရှိပါတယ်ပေးဟုဆိုသည်၌ဗျတ်တရေမောမိကကဲကျုပ်ပြပါမယ်လေဟုဆိုကအထုပ်ကလေးဖြေပြလိုက်သည်၌ရဲဘော်တတိုက်သည်ဝိုင်းဝန်းကြည့်ရှုကြကဟာတဲတန်နဲ့ရှည်တဲ့ဂမုံမုံစိတ်ပါလားဒါမျိုးကျုပ်တို့မတွေ့ဘူးသေးဘူးနှုတ်ပြီးအယောင်ကလည်းမဲနဲ့လိုက်တာမှလှိုင်းနှုတ်ကလေးတွေမှပြားနေတာပဲသူ့အပွင့်ပါဘာလို့မယူခဲ့တာတော့အပွင့်အားကြီးလှမှာပဲနော်တယောက်တစ်ပေါက်ပြောကြသည်ဤမှဗျတ်တကဂမုံပန်းမှမဟုတ်ကြောင်းကိုလုံးမှရွှေရောင်ဆင်းရှိသောသားကောင်တစ်မျိုး၏ဥကောင်းကအမွှေးဖြစ်ကြောင်းပြောပြ၍အကောင်ကိုဖမ်းမမိလိုက်ဘူးလားမေးသည်၌ဗျတ်တကအသေးဖမ်းရင်တော့ရနိုင်ပါတယ်ဒါပေမဲ့ကျုပ်ကအရှင်လိုချင်လို့နို့ရနိုင်ပါအောင်မလားရပါလိမ့်မယ်သူ့စကြက်သိနေပြီပဲဒါဖြင့်ခမည်းသူ့ထည့်ထားဖို့လှောင်ချိုက်တော့လိုမယ်ပေါ့မလိုပါဘူးကျုပ်ကသူ့ကိုယဉ်ကျေးအောင်မွေးမြူထားမှာပါပဲဟုပြောသည်၌ရဲဘော်တတိုက်မှာဘယ်လိုအကောင်မျိုးလဲဟုမခံမှန်းတတ်အောင်ရှိကြလေ၏ဗျတ်တကလည်းဘယ်လိုမေးမပြောတော့ဒါဟာချင်းသေးကြီးတကောင်ပါလာသည်ထက်အရာရောက်သောအသားမဟုတ်တုံတော့ဗျတ်တဤလက်နှက်သစ်ဗျတ်တသည်သူ၏ရွှေရောင်သားကောင်ကိုဖမ်းမိရန်မြည်မြကြာမည်ဟုမခံမှန်းနိုင်သဖြင့်သူ၏ရဲဘော်များအားနေ့တိုင်းမျှော်လင့်မနေရန်နှင့်ရက်တန်ကြာညောင်းလိမ့်မည်ဖြစ်ကြောင်းမှာကြားထားရ၏ထိုမှဆ၍ကဗျတ်တသည်အခြားမြည်သည့်သားကောင်ကိုမှမလိုက်တော့ပဲသူ၏မေဝနလေးရှိရာကိုသာတွားရောက်ချောင်းမြောင်းကြည့်ရှုနေပေတော့သည်သူနေ့စဉ်သွားသည်ကောင်မလေးဤကားခုံမြူးတူးနေသည်ကိုအချိန်မှန်တွေ့ရသည်နေဝင်မှပြန်လာသည်3-4 ရက်မြကြာသောအခါ၌ဗျတ်တသည်သူ့ရွှေရောင်သားကောင်ကိုဖမ်းဖို့လက်နှက်အသစ်ဝယ်ရန်ဟုမြို့သို့သွားသည်ပြန်ရောက်သောအခါမြည်သည့်လက်နှက်အမျိုးအစားဖြစ်ကြောင်းသူ့ရဲဘော်များအားမပြနောက်မှသိကြရမည်ဆို၍ထိုနေ့စောစည်းစွာတောထဲသို့သွားသည်ဗျတ်တသည်ကြို၍ရောက်နှင့်ကကောင်မလေးရေမိုးချိုးအလှပင်လေးရှိသောနေရာကြောက်ပြားချက်တစ်ခုပေါ်မှာလှပသောပယင်းပရိတကုံးကိုတင်ထားလိုက်လေသည်မေဝနသည်အချိန်မှန်ရောက်လာကရေမိုးချိုးသည်ပြီးလျင်အလှပြင်သည်ထိုအခါသူထိုင်နေကြကြောက်ဖြာပေါ်မှနေအောင်နှင့်တောက်ပနေသောပယင်းပရိကိုမြင်သည်၌ရုတ်တရက်သောလန့်သွားသည်
သူ့လက်ဝါးကလေးနှစ်ခုနှင့်ရင်အုံနှစ်ဖက်ကိုအုပ်ခါတက်ပြင်းရှူ၍မျက်လုံးရွယ်ကြီးများနှင့်စိုက်ကြည့်နေသည်ထို့နောက်လက်နှစ်ဖက်ကိုရင်အုံမှခွာကာပယင်းပရိရှိရာသို့လေးဘက်တွားသွားကာညာလက်ဖြင့်ပယင်းလုံးကိုတို့ကြည့်မိပြုလိုက်သည်သို့တော်မရဲသည်လက်ဖြားနှင့်မထိမိနောက်သို့ပြန်တွန့်လာသည်တဖန်တိုးသွားပြန်သည်ကစားစရာတွေ့နေသောကြားမကလေးနယ်ရွံ့ပသောမျက်လုံးရွယ်ကြီးများနှင့်ပယင်းပရိကိုစိုက်ကြည့်၍လက်နှင့်တို့ကြည့်မိလှုပ်လိုက်ပြန်တွန့်လာလိုက်နှင့်ဤသို့အကြိမ်ကြိမ်ပြုပြီးမှတစတစနှင့်ထိရဲသွားသည်ကန်ရဲသွားသည်နောက်ဆုံးတွင်ကမြောက်ယူကြည့်ရှုကနမ်းလိုက်ရင်ဝဲအပ်လိုက်လှုပ်ပြီးနောက်လယ်မှာဆွဲလိုက်လေသည်ရေမှန်ဤအရိပ်ကိုငုံကြည့်ရာနေရောင်ရေရောင်နှင့်တပြောင်ပြောင်တောက်ပနေသောပယင်းပရိနှင့်သူ့ရင်အစုံမှာလွန်စွာပနာဟတ်လှသည်ကိုမြင်ရသည်၌မြူးထူးလှစွာကခုန်လေတော့၏သူ၏ဒီဆိုတန်နှင့်အတူငှက်ကလေးတွေရောက်လာကြသည်မြေပြင်ပေါ်မှတိရစ္ဆာန်ကလေးတွေရောက်လာကြသည်ကျင်းငှက်ကလေးတွေကသူ့အတန်နှင့်အတူမြည်ကျူးကြသည်အတန်ပေါင်းစုံစွာပဲ့တင်ခတ်လေသည်ငိမ်ညောင်းစွာတိုက်ခတ်သောလေအရင်ကလည်းတစ်ပင်မျိုးတို့ကိုရိမ့်ကစေသည်တောသည်အသက်ဝင်ကပျော်စရာကြီးဖြစ်လေ၏ဤတော်တွင်သူမကလေးသည်ရှေးရခင်တုန်းကတခါမျှဤများလောက်ကခုန်မြူးတူးခြင်းမရှိခဲ့ဘူးခြုံရွယ်ပိတ်ပေါင်းွယ်မှချောင်းမြောင်းကြည့်ရှုနေသောဗျတ္တဝမ်းသာလှသည်သူသည်ပထမအထစ်ပြီးတော့ဒုတိယအဆင့်ကြံပြန်သည်သူတွင်ရှိနေသေးသောပယင်းပရိတကုံးကိုခြုံွယ်မှကင်မြောက်ခါနေရောင်တွင်အယောင်တောက်အောင်လှုပ်ပြနေသည်ဤအရာကိုကခုန်ပြီးနားနေသောမေဝနမကြာမီမြင်လေသောဟောနောက်တစ်ခုတွေ့ပြန်ပြီကောဟဲ့ဟုဝမ်းသာအားရပြေးလာသည်ပထမတစ်ခုရာဘူးနေပြီဖြစ်၍ယူငင်ရန်သူလက်ရဲနေပြီသို့သောဗျတ္တကချက်ချင်းမပေးသေးပဲမေဝနလက်အလာကိုပယင်းပရိကရှောင်နေသည်သူ့ကိုတော့အမြင်မခံသည်မေဝနကရခြင်းစောနှင့်လိုက်၍သာဖမ်းသည်မမိမီပထမဗျတ္တကသူ့လက်ကိုပြလိုက်သည်ဒုတိယမျက်နှာကိုထိုမှမေဝနမကြောက်ရွံ့တော့သောအခါ၌သူ့တကိုယ်လုံးပင်ခြုံထဲမှထွက်လိုက်လေတော့သည်မေဝနသည်ပထမတစ်ခုကြောက်ဖြာပေါ်မှချပေးထားတာလဲသူပဲဟုသောအသည့်တရားဖြင့်ဗျတ္တစီပြေးလာကပယင်းပရိကိုလူသည်ဗျတ္တကမမီအောင်မြောက်ထားလိုက်သည်မေဝနကခုံဆွဲသည်ဗျတ္တကအသာကလေးလှဲ့ရှောင်လိုက်သည်မေဝနကဗျတ္တပခုံးကိုခိုစီးတော့သည်ဗျတ္တကတကိုယ်လုံးကိုပွေ့ဖက်မြောက်ချီထားလိုက်သည်မေဝနသည်တခိခိရဲရင်ဗျတ္တလက်ထဲမှပယင်းပရိကိုမရအောင်လူလေသည်နောက်ဆုံး၌ဗျတ္တကိုယ်တိုင်မေဝနလယ်မှာပယင်းပရိကိုဆွဲပေးလိုက်တော့သည်ထိုညဗျတ္တသည်တပ်စခန်းသို့ပြန်မရောက်တော့ကြ